ားလုံးပဲမင်္ဂလာပါရှင်မြန်မာအော်ဒီယိုဘုတ်လာရူရဲ့အတန်ဇလန်းလေးတင်ဆက်ပေးတဲ့အချိန်ကိုကြာရောက်လို့လာပါပြီရှင်အတန်ဇလန်းလေးတွေကိုနားဆင်တဲ့အခါ VPN လေးတွေဖွင့်ပြီးနားဆင်ပေးကြပါတောင်းဆိုပါရစေရှင်ဇနေ့ဖတ်ပြသွားမယ့်ဇလန်းလေးကတော့စာရေးသူဆရာကြီးပြီးမွန်းနေရေးသားထားတယ်ညတညဆိုတဲ့ဇလန်းလေးပဲဖြစ်ပါတယ်။နောက်တော့တဆင်ပေးကြပါအောင်ရှင်။အငိမ့်စားဥစော်သည်တက်တော်60ရှိတော့လေကာလာသားလူတကူတဲ့ခန်းငှား၍နေလေ၏။သားများမှမူတခြားတနေရာ၌တင့်တင့်တဲတဲနေကြလေ၏။ထို့ကဲ့သို့တကူတဲ့နေခြင်းမှာဝါသနာဖြစ်သဖြင့်အိမ်မှာသားများနှင့်အတူခြိုင်ခြိုင်ဝင်ဝင်နေဖို့ရန်မိသူများနာချဟောပြော၍မရပေ။မင်းကတော့မှအသက်40ကျော်ကလေးများရှိရာရုပ်ရည်မှာအတော်ဝင်ဖောတော်လဲ၎င်းပေါ်၌ဥဇော်မှာအတဝေါကုံတလူဖြစ်၍နေလေ၏ထိုတူရဲနေတိုက်ခန်းမှာကညအခါတိုင်းအဆိုကောင်းသောအငိမ့်သမကလေးများနှင့်နေခြင်းဖြစ်လေ၏စီကောင်ဝါကောင်း၏အစွမ်းကြောင့်ကိုလက်အင်ကမှလည်းတောင်တင်းတံမှနုပြိုတူတွေမသာနွားဟုပေါင်ပါစီဖြစ်နေလေ၏လောကမှာဒါကလေးအကောင်းရှိရာပဲသူတပါးဤအပိုင်ပစ္စည်းကိုမခိုးမဝှက်ရင်ဒါလည်းတည်ရစာတစ်မျိုးပါဝင်းငါကြိုက်သူဝင်းငါစာခောက်ဆွဲကြိုက်သူခောက်ဆွဲဓာန်ပေါင်းစမူကြိုက်သူကလည်းကြိုက်ရစားကြတာပဲဟုပြောလေရှိ၏မိမိမာကပေါက်စီကိုကင်နုံမလိုင်ခွက်တဲ့ပြုံကလေးကိုတဲ၍စုပ်သောနီးမျိုးနှင့်စင်တူရိုးမှအငိမ့်သမားကလေးကိုစပယ်ရှယ်ထားပြီးညှိခိုင်မှပတိကိုခြားလက်ပတ်လည်အောင်စိတ်လေးရှိ၏ဤဘဝမှာထိုဘဝသို့နိဗ္ဗာန်မရောက်သေးသမျှကာလပတ်လုံးပတ်ကုန်းလောကမှာသဘောကျအထုံယူ၍နေသည်ဖြစ်ရာညနေတိုင်းစေတံငွေဆက်ကူတစ်ထပ်ကြီးရှိသောကပိုက်ဆောင်ငွေအိတ်ဖောင်းဖောင်းလေးလေးကြီးကိုရှဲအင်းကြီးအိတ်ထဲ၌ထည့်ကလမ်းရှောင်းရင်းစိတ်တက်စိတ်ဟူသောအလုပ်ကိုပတိနှင့်လှုပ်၍နေလေ၏ဥဇော်သည်ရှိတဲ့လမ်းဘက်သို့မော်၍ကြည့်လိုက်ရာဥဇော်၏ဆက်ကူအိမ်တွေဆက်ကွင်းဝယ်ချင်းနှင်းဝင်ရောက်၍လာသောယူပါယုံနှစ်ခုသည်နိကဲ့၍လာလေရာဥဇော်မှာပရီးတလုံး၆ခန်းဖြစ်အောင်ကြောက်ထိတ်သို့ဆက်ရောက်သွားလေ၏အကြောင်းမူကားထိုယူပါယုံနှစ်ခုအနက်တွယ်တွယ်တည်တည်ဖြောင်းဖြောင်းဆင်းဆင်းတောင်းတောင်းတင်းတင်းမျက်နှာမှာကွင်းကွင်းကွက်ကွက်အသားမှာဝင်းဝင်းလက်လက်တင်မကောက်ပဲရင်မောက်ကဲစင်ပေါက်တမနေမကွာပမာချေလက်တို့မှာအသေးမက်လောက်အောင်ပြည့်ပြည့်တွယ်ပြောင်းအဖိုးအငိမ့်စားကြီးမှာလပိန်းသားဒိန်ကား၍တီလောက်အောင်ကောင်းမြည်အသွင်ပြင်ကိုဆောင်လေရာအဖိုးကြီးကိုဖမ်းရန်တညံကျန်း၍လာသလိုဖြစ်နေလေ၏အကြောင်းမူကားဦးစောမှာဤလိုဟာကလေးများကိုကြိုက်တတ်ကြောင်းအပေါင်းထူကြောညာသလိုသိပါလျက်၎င်းဦးစောကိုရှာသလိုလာသည်မှာထိုသို့ထင်မွယ်ရာမဟုတ်လျင်အဘဲသို့လျင်တွေးထင်ရန်ရှိပါသည်။ဦးစောသည်မူးမော်ရေသွားလေ၏ဥဇော်ဤမူမော်ခြင်းမှာနှာနှက်ရသောမူမော်ခြင်းမျိုးမဟုတ်ပေ။မော်ခြင်း၊မောက်ခြင်း၊ငောက်ခနဲမန်းဆောင်ခြင်းလျင်သဘောတက်ပြီးသောမူမော်ခြင်းဖြစ်လေ၏။အကြောင်းတော်ကားဟုဆိုလျင်ငုံကငိုက်ကမနေမူ၍မော်ကငီးစက္ကူယူပေနဘေးတင်းမြတော်ဟုကလို။ဥဇော်ဤတိုက်ရှိသို့ရောက်သောအခါ၎င်းတို့နှစ်ယောက်အချင်းချင်းစကားများလျက်ကတော့ကဆပြောစိတ်ဆိုးမှန်ဆိုးနှင့်အချောကညာမှာမောရှာသလိုရက်လျက်နေရရာတွင်၎င်း၏အဖော်ဖြစ်သောယောက်ျားပြုံမှာဒေါသမောဟနှင့်ထွက်၍သွားလေ၏တို့ဖြစ်လျာမိမပြိုအချောနှိတ်ကလေးမှာကောလိပ်သူအသွင်ရှိလျက်နှင့်ပင်အိမ်ရေတိမ်တည်မလားပဲမနေတတ်မထိုင်တတ်ဖြစ်ကကြံရစ်ရှာလေတော်သည်နေဝင်၍သွားလေ၏ဝင်ကနေဓာမီးတွေပွင့်လာ၏ဥဇော်သည်တနာကျင်နာကယုနာနှင့်ယာကနုမျိုးအဖိုးအမထိုထိုတွေ့တော်ငေးမော့လည်းရဒေါသထွက်ကာနှင့်မတတ်မတာဖြင့်ယင်ယမတ်တနာချက်ချင်းတွေပေါင်းစုကအကြောင်းပြုသဖြင့်ကောက်မှုကိုပြုလိုသောအာတိတပြင်းစွာထားလျက်ခနာမဆိုင်စိတ်ကိုပိုင်းပြီးရိုင်းနေဆူဆူဘလိုဖြစ်ဖြစ်ငါစိတ်၍မီအကြောင်းမျိုးစုံကောင်းဆိုးပုံကိုအကုန်စင်တိဖို့အတွက်မြော်တွေကခလေးမခမရအတွက်အကျဉ်နာဝင်ဆွက်သဖြင့်ပြင်ပတ်သို့လှင်စွာထွက်ပြီးလျင်မြင်ရချက်ထူပုံကိုကုန်စင်အောင်မေးလေတော်သည်ခလေးမမှာလက္ခဏာကကြောက်အားပုံမူထိုလူအိုသည်ငါ့ကိုပဲနီညစနံမီးနှင့်တစ်ချက်တည်းအကော်မိအောင်လှော်ဖို့ရန်လော်လီညံကစားဂျော့ကီဟန်သွားဖို့အကြံအားပို့၍လာပါသည်နီဟုစဉ်းစားထွေရာ
ပေးသားသည့်အမှုရာနှင့်ပြောရှာသည်မှာဖေဖေကြီးရဲ့ကြည့်ပါဟုတ်အဖိုးကိုတရားပြတ်မှာဆိုသဖြင့်စကားမဆက်သလိုလုပ်၍နေလေ၏ဟဲ့ကလေးမရဲ့အလိုအမယ်မင်းဖြစ်ရလေခြင်းကလေးမရဲ့ဘလို့ဖြစ်တာရောကွယ်ကိုကိုကိုအမိန်ရှိအဲ့လေပြောပါအောင်ဟုဘာကြီးစရာဟုကစားပြီးခက်ရသလိုပြောလိုက်လေ၏ ကျမတို့တော့ခေါ်လာတယ်ဖေဖေကြီးရဲ့အခုမှသူ့တညွန်ညံတွေထင်တာကိုကျမယိတ်မိလို့စိတ်မရှိကြောင်ပြောမိပါတယ်ဖေဖေကြီးရဲ့ဒါနဲ့သူကစိတ်ဆိုးပြီးခုနေငါပဲကျမကိုကြိတ်ထိုးတယ်ဖေဖေကြီးရဲ့မောင်ကြီးရဲ့မှာကျမကလည်းတော်သူဘယ်ကိုသွားရမှန်းလဲမသိဘူးဖေဖေကြီးရဲ့ကျမဘယ်နဲ့လုပ်ရမလဲစသဖြင့်ရှိုက်ကြီးတငယ်ပြောချလေ၏တယ်ဆိုးတဲ့တငယ်ပါလားလုံးမလုံးရက်ပေးတယ်နှမချင်းမစား မတော်တာပဲကလေးမရဲ့ကိုကိုအဲ့လီဘာကြီးပြောမယ်ဘာမှမကြောက်နဲ့ဒီကောင်တွေဟာအယုဒ္ဓမာတွေတော်မြုပ်ကလေးတွေကိုလှဲပြီးရုပ်ကလေးကိုပြတထေးသားလိုလိုအရာရှိသားလိုလိုဟန်ဆောင်ကလေးမတို့လိုရိုးရိုးသားသားကလေးတွေကိုသွေးဆောင်ရန်ကုန်ကြရင်မဟာတရားလို့ဒါမျိုးတွေကိုအကိုကြီးအဲ့လီဦးလေးအိုးအဖိုးတိပါတယ်ကလေးမရဲ့ဖိုးဖိုးလိုသူတော်ကောင်းတဲ့တွေ့ရအတော်ကန်ကောင်းတာပဲကလေးမရဲ့ แกเนาะคลีมาเยแกจ้าป๊อกแต่แกบรงมาพูดแต่แกทุ่แต่แกเมลาลาบ้ามาไม่จ้องเนี่ยกูลีเอลีกูลีโอ้บ่าริเปียวมิบ่าเลยเฟเฟจี้ชื่อมาบ้ามาจ้องเสียไม่ชื่อบุคลีมาอะยักกูอะขุเปลี่ยนปุ๋มเมลาลาเฟเฟจี้โตไตกูเฮ้ๆจม้ามะไล่หวนหมูจ้องเดเฟเฟจี้เยไม่จ้องบ่าเนคลีมาเยเฟเฟจี้โตไตมาอะชุบเวบ้ามาไม่ชื่อหย่าบ่าบุ ဖေဖေကြီးတယောက်တည်းပဲလားတယောက်တည်းပဲဒီလိုဖြစ်ရင်ကျမလိုက်မယ်လူတွေများရင်ကြောက်တယ်မကြောက်နဲ့ဖေဖေကြီးကအမေကြီးတရားပဲအိမ်သားရှိရဲ့မကြာမီအိမ်တွင်းတို့ရောက်လေပေးခွေသားကြီးရှိသမျှထုတ်ပေးပါမယ်မောင်ရဲ့ကလေးရဲ့ဘာကြီးတက်ကိုချမ်းသာပေးပါလူလေးရဲ့ချမ်းသာပေးပါလူလေးရဲ့ရော့ရော့ရော့နောက်တစ်ခါခမရာဒီလိုငွေတွေဖြောင်းမလား မဖြုံးပါဘူးလူလေးရဲ့ချမ်းသာပေးပါရှိသမျှအကုန်ယူပါအငိမ့်သားအရာရှိဖိုးကြီးမှာအငိမ့်သမကလေးများကိုပေးရန်အတင်ဆောင်ထားသောငွေဆက်ကူများရောတရေအိပ်ပါထုံးရွေပေးရလေ၏ချောင်းလုံးပြူးနှင့်ချိန်ကတောင်းသောမိမ့်မပြူမှာထမိန်ပြုံးရွေကြလာသောအခါကာကီပေါင်းကြီးပေါ်ရွေလာလေ၏ထိုတွင်ဆော့ဆော့ကလကောင်းကိုစွန့်ရည်သွားသောအဖော်ယောက်ျားပြူသည်ချောင်းလုံးပြူးတလန်နှင့်နောက်ထပ်ရောက်ရွေလာလေ၏ ထို့နောက်အတန်းကြာသောအခါအဖိုးကြီးမှလက်ပြန်ကြိုးတိလျက်ကျမ်းပေါ်မှာလိမ့်၍ကြံ့နေရရှာလီတော့သည်။ဤရင်ဇလန်းလေးကပြီးဆုံးပါပြီ။ဝင်းရေးသားသူဆရာကြီးပြီးမိုးနှင်းအားအထူးပဲကျေးဇူးတင်ရှိပါရဲ့။နောက်တော်တာဆင်ပေးကြတဲ့အတွက်အားလုံးကိုလည်းအထူးပဲကျေးဇူးတင်ရှိပါရဲ့ရှင်။